မင်္ဂလာပါကျွန်တော်ဒီနေ့ဆွေးနွေးမယ့်အကြောင်းအရာကတော့အင်ဂျင်နီယာနဲ့သိပ္ပံပညာရဲ့ဆိုင်ရာလုပ်ငန်းတွေမှာအသုံးများတဲ့ပတ်ချက်မှုဆိုင်ရာနည်းစနစ်တစ်ခုဖြစ်တဲ့ finite element method ကိုကျွန်တော်တို့အင်ဂျင်နီယာလုပ်ငန်းတွေရဲ့ဘယ်လိုနေရာမှာအသုံးပြုလဲဆိုတာကိုမြင်သာမှုရှိစေဖို့အတွက်ကျွန်တော်အနေနဲ့ အဲ့တတိယအနေနဲ့ကတော့ညမာရကမက်သတ်လို့ခေါ်တဲ့တွက်ချက်မှုဆိုင်ရာနည်းစနစ်ရဲ့ပုံစံကွဲအနေနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့မိတ်ဆက်ဆွေးနွေးတင်ပြမှာဖြစ်ပါတယ်။အစလို့ထအနေနဲ့ကတော့ဒီနေ့တင်ပြမယ့်ခေါင်းစဉ်ဖြစ်တဲ့ အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ finite element method ကိုဘယ်လိုနေရာမှာသုံးတယ်လဲဆိုတာကိုမြင်သာဖို့အတွက် industrial design cycle အကြောင်းကိုကျွန်တော်ဆွေးနွေးတင်ပြပါမယ်။ဆိုတော့ industrial design cycle ဆိုတာကကျွန်တော်တို့တောက်နေတဲ့အချိုးရည်ဘူးလေးတစ်ခုကိုထုတ်ဖို့ပဲဖြစ်ဖြစ်ကျွန်တော်တို့စီးနေတဲ့ကားကိုထုတ်ဖို့ပဲဖြစ်ဖြစ်ကျွန်တော်တို့နေနေတဲ့အိမ်ကိုစောက်ဖို့ပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့လူသုံး
process တစ်ခုဖြစ်ပါတယ်။ဥပမာနေနဲ့ကျွန်တော်အနေနဲ့အစာအုပ်တစ်ခုကိုစောင့်မယ်လို့ကျွန်တော်တို့စပြီးတော့ကျွန်တော်စဉ်းစားတယ်။အဲ့လိုစဉ်းစားတဲ့အခါမှာကျွန်တော်အနေနဲ့အဲကျွန်တော်တို့အစာအုပ်စောင့်ဖို့ကျွန်တော်တို့အပ်လိုက်တဲ့ client ကဘာတွေလိုချင်လဲ။သူကဒီအစာအုပ်ကိုဘာအတွက်စောင့်ချင်တာလဲ။ဒီအစာအုပ်ကိုစောင့်တဲ့အခါမှာဘယ်လိုပစ္စည်းတွေကိုသုံးချင်တယ်လဲ။ဘယ်နေရာမှာစောင့်ချင်တယ်လဲ။အဲဘယ်လိုရည်ရွယ်ချက်တွေစောင့်မှာလဲ။နော်ဒီအစာအုပ်ဆောက်တဲ့အခါမှာကျွန်တော်တို့ဘယ်လိုအချက်တွေကိုလိုက်နာရမလဲအစားရှိသဖြင့်ဒီအစာအုပ်တစ်ခုကိုကျွန်တော်တို့ဆောက်တော့မယ်ဒီ product တစ်ခုကိုကျွန်တော်ထုတ်တော့မယ်ဆိုရင်အဲ့ဒီ product နဲ့သက်ဆိုင်တဲ့အချက်လက်တွေကိုကျွန်တော်တို့စတင်ပြီးတော့ပြင်ဆင်ရပါတယ်အဲ့လိုပြင်ဆင်တာကိုကျွန်တော်တို့က design concept တစ်ခုကိုတည်ဆောက်တယ်လို့ခေါ်ပါတယ်အဲ့လို design concept တစ်ခုကိုတည်ဆောက်ပြီးတဲ့အခါမှာအဲ့ဒီ concept ကိုအခြေခံပြီးတော့ကျွန်တော်တို့က design model တစ်ခုကိုဖန်တီးရပါတယ်ကျွန်တော်တို့အားတန်တဲ့ကျွန်တော်တို့ကျွမ်းကျင်တဲ့computer software application တခုကိုသုံးပြီးတော့ကျွန်တော်တို့ design model တခုကိုဖန်တီးလို့ရပါတယ်။ဥပမာအားဖြင့်ကျွန်တော်တို့ 3D mesh ကိုသုံးမယ်။ဥပမာအားဖြင့် AutoCAD ကိုသုံးမယ်။ဥပမာအားဖြင့် Bing ကိုသုံးမယ်။အစရှိသဖြင့်ကျွန်တော်တို့အားတန်တဲ့ကျွန်တော်တို့ကျွမ်းကျင်တဲ့ software application တခုကိုသုံးပြီးတော့ကျွန်တော်တို့ခုနကကျွန်တော်တို့တည်ဆောက်ထားတဲ့ design concept ကိုအခြေခံပြီးတော့ design model တခုဖန်တီးပါ။အဲ့လိုဖန်တီးတာကိုကျွန်တော်တို့က design modeling လုပ်တယ်လို့ခေါ်ပါတယ်။အဲ့ဒီလိုမျိုးကိုထုတ်လုပ်မဲ့ product တစ်ခုနဲ့သက်ဆိုင်တဲ့เนาะ design concept ကိုကျွန်တော်တို့စဉ်းစားတယ်တိဆောက်တယ်ပြီးတော့အဲ့ဒီ design concept ပေါ်မှာအခြေခံပြီးတော့ design model တစ်ခုဖန်တီးတာကိုကျွန်တော်တို့က conceptual design တစ်ခုဖန်တီးတယ်လို့ခေါ်ပါတယ်အဲ့လို conceptual design တစ်ခုဖန်တီးတာကိုကျွန်တော်တို့ industrial design cycle မှာတော့ computer aided design stage CAD လို့ကျွန်တော်တို့ခေါ်ပါတယ်ဥပမာအဖြစ်ဒီမှာဆိုရင်ကျွန်တော်တို့ကအစောဦးတစ်ခုကိုစောက်မယ်ဆိုပြီးတော့စိတ်ကူးလိုက်တယ်အဲ့စိတ်ကူးလိုက်တဲ့ချက်ကိုအခြေခံပြီးတော့ architect က virtually modeling သူဟာဤပညာကိုသုံးပြီးတော့ virtual ပုံရိပ်တစ်ခုကိုသူကဖန်တီးလိုက်အဲ့ဒီဖန်တီးလိုက်တဲ့ virtual model တစ်ခုဟာတကယ်လက်တွေ့ actual မှာတကယ်ကို real building တစ်ခုဖြစ်လာဖို့အတွက်ဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတာကိုကျွန်တော်တို့က analysis လုပ်ပေးရပါတယ်ကျွန်တော်တို့ကအဲ့ဒီအစောဦးနဲ့ပတ်သက်တဲ့ဟာကို evaluation လုပ်ပေးရပါတယ်အဲ့တော့ဘယ်သူကလုပ်ပေးလဲဆိုတော့ design ကိုနားလည်ကျွမ်းကျင်တဲ့ structural design engineer ကနေပြီးတော့ဆုံးဖြတ်ပေးရပါတယ်။အဲ့တော့ structural design engineer ဒီကျွန်တော်တို့အခုဆွေးနွေးနေတဲ့ဆွေးနွေးမဲ့ဒီ FEM ကိုအခြေခံထားတဲ့ software application တစ်ခုကိုသုံးပြီးတော့ဒီ design model တည်ဆောက်တဲ့အခါမှာအသုံးပြုမဲ့ပစ္စည်းအမျိုးအစားတွေဒီအစာအုပ်မှာပါဝင်တဲ့ member ရဲ့အရွယ်အစားတွေဒီအစာအုပ်ပေါ်တက်ရောက်နေတဲ့ loading တွေဒီအစာအုပ်မှာရှိနေတဲ့ constraint တွေအစရှိသဖြင့်ဒီအစာအုပ်နဲ့ပတ်သက်တဲ့ boundary condition တွေကိုခုနက software application မှာသုံးနိုင်ဖို့အတွက်သူဒီ data တွေကိုမှန်မှန်ကန်ကန်ထည့်သွင်းရမှာ
ไอ้แท้ทวินไล่แต่ data entry ကိုအခြေခံပြီးတော့ computer application ကနေပြီးတော့တွက်ချက်ပေးပါတယ်အဲ့လိုတွက်ချက်တာကိုကျွန်တော်တို့က design analysis လုပ်တယ်လို့ခေါ်ပါတယ်အဲ့ဒီလို design analysis လုပ်လိုက်တဲ့အခါမှာရလာတဲ့အဖြေကိုကျွန်တော်တို့က ခုနက design engineer က သုံးသိနေမသုံးသိဘူးဖြစ်သိနေမဖြစ်သိဘူးဆိုတာကိုသူကရွေးချယ်ဆုံးဖြတ်ရပါတယ်ဒါကိုတနည်းအားဖြင့် design optimization လုပ်တယ်လို့ခေါ်ပါတယ် အဲ့ဒီခါမှာသူ့အနေနဲ့ဖြစ်တဲ့နယ်ဆိုရင်ကျွန်တော်တို့ကနောက်တစ်ဆင့်ကိုကျွန်တော်ဆက်သွားမယ်တကယ်လို့မဖြစ်သင့်ဘူးလို့ထင်နေဆိုရင်ကျွန်တော်တို့ကငကုန်မူလား design အဲ့လိုမျိုးဒီဇိုင်းမော်ဒယ်တစ်ခုကိုကျွန်တော်တို့ကဖန်တီးလို့ပြီးသွားပြီအဲ့ဒီမော်ဒယ်ကိုတကယ်ရီယယ်မော်ဒယ်ဖြစ်လာဖို့အတွက်ကျွန်တော်တို့အီဗလူရှင်းလုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တက်ရအဆင့်ကိုသွားပါတယ်အဲ့တက်ရအဆင့်မှာတော့အဓိကအပိုင်း၄ပိုင်းပါဝင်ပါတယ်ပထမအဆင့်ကတော့ကျွန်တော်တို့ထုတ်လုပ်မဲ့ PC နဲ့သက်ဆိုင်တဲ့လုပ်ငန်းစဉ်တွေကိုကျွန်တော်တို့ပြင်ဆင်
process ကိုလည်းပြင်ဆင်တယ် product ကိုလည်းပြင်ဆင်တယ် အဲ့လိုမျိုးပြင်ဆင်ချက်တွေကျွန်တော်တို့လုပ်ပြီးသွားပြီဆိုရင်တော့ အဲ့ဒီပြင်ဆင်ထားတဲ့အတိုင်းကျွန်တော်တို့လက်တွေ့ထုတ်လုပ်ရပါတယ်လက်တွေ့တည်ဆောက်ရပါတယ်အဲ့ဒါကိုကျွန်တော်တို့က implementation လုပ်တယ်လို့ခေါ်တယ် အဲ့လို implementation လုပ်တဲ့အခါမှာအစ်နိုင်းအစ်နိုင်းမှာကျွန်တော်တို့လိုချင်တဲ့အရေအသွေးရအောင်လို့ကျွန်တော်တို့ကဘာလုပ်ရလဲဆိုရင်အရေအသွေးကိုထိန်းသိမ်းရပါတယ် အဲ့ဒါကိုကျွန်တော်တို့က quality control လုပ်တယ်လို့ခေါ်ပါတယ် အဲ့ဒီလိုကျွန်တော်တို့ quality control လုပ်ပြီးွားလို့ နောက်ဆုံးမှာကျွန်တော်တို့လိုချင်တဲ့ finish product တခုဖြစ်လာပြီဆိုရင်တော့ အဲ့ဒါကိုကျွန်တော်တို့ packing လုပ်ပါတယ် ဆိုတော့အဲ့ဒီအစ်င့် 4 စင်းကိုလုတ်ဆောင်တဲ့အခါမှာအစ်င့်နိုင်းအစ်င့်နိုင်းမှာကျွန်တော်တို့က computer နည်းပညာကိုအသုံးပြုတဲ့ ကျွန်တော်တို့ဆက်တွေကိုကျွန်တော်တို့အခြေခံပြီးလုပ်ပါတယ်အဲဒါကြောင့်မလို့ဒီအဆင့်ကိုတော့ကျွန်တော်တို့က design cycle မှာ computer aided machine stage လို့ခေါ်ပါတယ်ဆိုတော့ပထမဆုံးကျွန်တော်တို့က design model ကို computer aided design stage အနေနဲ့ကျွန်တော်တို့ဖန်တီးမယ်ပြီးတော့အဲ့ဒီ model ကို real model ဖြစ်တဲ့မဖြစ်တဲ့ဆိုတာကို computer aided evaluation နဲ့ကျွန်တော်တို့ဆုံးဖြတ်မယ်ပြီးတဲ့အခါမှာအဲဆုံးဖြတ်ထားတဲ့အတိုင်းကျွန်တော်ကလက်တွေ့တည်ဆောက်မယ် computer aided machine ကိုကျွန်တော်တို့သုံးမယ် ကျွန်တော်တို့လိုချင်တဲ့ finish product ကြလာပြီဆိုရင်အဲ့ဒါကိုကျွန်တော်တို့က client ရဲ့လက်ထက်ကိုပြန်အပ်မယ်ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့ဈေးကွက်ကိုပို့လိုက်အဲ့ဒီလိုကျွန်တော်တို့ဈေးကွက်ကိုပို့လိုက်တဲ့အခါမှာ client ကိုအလိုက်တဲ့အခါမှာသူတို့ရှိကနေပြီးတော့ကျွန်တော်တို့ကဖီးဘက်ကျွန်တော်တို့တုံ့ပြန်မှုတွေကိုကျွန်တော်ပြန်သိရမယ်သူတို့ရဲ့လိုအပ်ချက်တွေကိုသိရမယ်အဲ့ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်တို့နှစ်ကြာလာတဲ့အခါမှာနည်းပညာတိုးတက်မှုကြောင့်ကျွန်တော်တို့မှာလိုအပ်ချက်အသစ်တွေ new requirements တွေဖြစ်လာတယ်ဒါဆိုရင်ကျွန်တော်တို့ကအဲ့ဒါတွေကိုအခြေခံပြီးတော့ new product တွေထုတ်ဖို့အတွက် design model ကိုပြန်ပြီးတော့တည်ဆောက်အောင် ဆိုတော့အဲ့ဒီပုံစံနဲ့ဒီ industrial design cycle တကူကလက်ပတ်နေပါတယ်ဆိုတော့ဒီမှာကျွန်တော်အနေနဲ့ industrial design cycle ကိုပြောရတဲ့အဓိကရွေးချက်ကဘာလဲဆိုတော့ကျွန်တော်တို့အခုဆွေးနွေးမဲ့ FEM ဆိုတဲ့ဒီ finite element method ဟာဆိုရင်ဒီ design model မှာအဓိကကြတဲ့ဒီဒုတိယအဆင့်ဒီ design တကူကိုကျွန်တော်တို့ဆုံးဖြတ်တဲ့နေရာမှာအသုံးပြုရဲဆိုတာကိုကျွန်တော်အနေနဲ့အဓိကပြောချင်တာဖြစ်ပါတယ်ဒါဆိုရင်ဒီနေရာမှာကျွန်တော်တို့မေးခွန်းမေးချက်တခုရှိပါတယ် အဲ့ဒါကဘာလဲဆိုတော့ဒီ FEM ကိုအခြေခံထားတဲ့ software application တစ်ခုကိုသုံးတဲ့ယုံနဲ့ကျွန်တော်တို့ဟာ design တစ်ခုကိုဆုံးဖြတ်ပေးနိုင်မလား design တစ်ခုကို interpretation လုပ်ပေးနိုင်မလားဆိုတဲ့မေးခွန်းတစ်ခုမေးစရာရှိပါတယ်ဆိုတော့ဒီမှာကျွန်တော်တို့နားလည်ပို့ကကျွန်တော်တို့က software application ကိုသုံးတဲ့ ယုံနဲ့ design တစ်ခုကိုကျွန်တော်တို့ဆုံးဖြတ်လို့မရနိုင်ပါဘူးဘာကြောင့်လဲဆိုတော့ဒီ software ကဒီ design model ကိုတွတ်နိုင်ဖို့အတွက်ကို engineer ကနေပြီးတော့လိုအပ်တဲ့အချက်လက်တွေကို data entry လုပ်ရပါတယ် ဆိုတော့အဲ့ဒီနေရာမှာဒီ engineer ကသူတည်ဆောက်မဲ့အဆောက်အဦးနဲ့ပတ်သက်ပြီးတော့သူ design လုပ်မဲ့ engine နဲ့ပတ်သက်ပြီးတော့သူဟာကျွမ်းကျင်တဲ့ design မိုင်းဆိုင်ရာ knowledge ပြည့်စုံမှုရှိဖို့လိုပါတယ်နောက်တစ်နည်းအားဖြင့်သူ့မှာအတွေ့အကြုံလည်းရှိဖို့လိုပါတယ်ဒါမှသာလျှင်သူထည့်လိုက် data ဟာမှန်ကန်မှုရှိမှာဖြစ်ပါတယ် တကယ်လို့သူကဒါကိုနားမလည်ဘဲနဲ့သူကဒေတာအမှားတွေထည့်မိမယ်ဆိုရင် computer ကလည်း data အမှားတွေကိုပဲ analysis လုပ်ပြီးမှဖြစ်ပါတယ်ဒါကြောင့်ထွက်လာတဲ့အဖြေကလည်းအမှားတွေပဲထွက်လာမှာဖြစ်ပါတယ်အဲ့တော့နံပါတ်1အနေနဲ့ကျွန်တော်တို့ကဒီ software ကိုသုံးမယ်ဆိုရင်ကျွန်တော်တို့က design မိုင်းဆိုင်ရာမှာအတွေ့အကြုံရှိဖို့လိုပါတယ်ဒါမှကျွန်တော်တို့ကထည့်လိုက်တဲ့ data တွေကမှန်ကန်မှုရှိမှာဖြစ်ပါတယ် ပြီးတဲ့အခါမှာ computer ကထုတ်ပေးလိုက်တဲ့ data တွေကိုလည်းကျွန်တော်တို့က သုံးသိမ့်တယ်မသုံးသိမ့်ဘူးဖြစ်သိမ့်တယ်မဖြစ်သိမ့်ဘူးဆိုတာကိုဆုံးဖြတ်နိုင်ဖို့အတွက်ကျွန်တော်တို့မှာ design နဲ့ပတ်သက်တဲ့ပြည့်စုံတဲ့ knowledge ရှိဖို့လိုပါတယ်
အကြောင်းမလို့ကျွန်တော်တို့အနေနဲ့ဒီ software application တစ်ခုကိုတုံးတက်ရုံနဲ့ design လုပ်ငန်းတွေမှာကျွန်တော်တို့ဒီ evaluation လုပ်နိုင်မလားဆိုတဲ့မေးခွန်းမေးလာခဲ့ရင်တော့ကျွန်တော်တို့ကမလုပ်နိုင်ပါဘူးလို့ပဲဖြေကျင်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့အခု FEM ကိုဒီ industrial design cycle မှာဘယ်နေရာမှာတုံးလဲဆိုတော့ကျွန်တော်သိသွားပါပြီအဲ့တော့ကျွန်တော်အနေနဲ့ဒုတိယအနေနဲ့ကျွန်တော်တို့ engineer science ပြဿနာတွေကိုချင်းကပ်ဖြေရှင်းတဲ့ဖြေရှင်းရေးတွေကိုကျွန်တော်ဆွေးနွေးမှာဖြစ်ပါတယ် ပထမဆုံးနည်းကတော့ကျွန်တော်တို့ analytical method လို့ခေါ်ပါတယ်ဒီနည်းကတော့ကျွန်တော်တို့သိပြီးသား design theory တွေကိုအခြေခံပြီးတော့ကျွန်တော်တို့သိပြီးသားညီမျှချင်းတွေကိုအခြေခံပြီးတော့ကျွန်တော်တို့ကပုံစံတွေကိုချင်းကပ်ဖြည့်ရှင်းတဲ့ပုံစံဖြစ်ပါတယ်ဥပမာအဖြစ်ဒီမှာဆိုရင်ကျွန်တော်တို့က rectangular fixed axis cantilever beam တချောင်းပေါ်ကိုကျွန်တော်တို့ loading တစ်ခုတက်ရောက်တယ် point load တစ်ခုတက်ရောက်တယ်အဲဒီ point load ကြောင့်သူ့မှာ deflection ဖြစ်လာတယ်ဒါဆိုရင်ကျွန်တော်တို့က equilibrium equation တွေ beam equation တွေသုံးပြီးတော့ဒီတန်ဖိုးကိုကျွန်တော်တို့တွက်ချက်လို့ရတယ်ဒါတကယ်ကိုရိုးရှင်းတဲ့တွက်ချက်မှုပုံစံတစ်ခုဖြစ်တယ်အဲဒါမှမဟုတ်ဒီနေရာမှာကျွန်တော်တို့က rectangular beam တစ်ချောင်းမဟုတ်တော့ဘဲနဲ့အဲသူ့မှာကျွန်တော်တို့က complex geometry shape ရှိတဲ့ beam တစ်ချောင်းဖြစ်လာမယ်ဥပမာအဖြစ်ကျွန်တော်တို့ cellular beam တစ်ချောင်းဖြစ်လာမယ်ဒါမှမဟုတ်ဆိုရင်သူ့ရဲ့ boundary condition က complex condition ဖြစ်လာမယ်ဒါမှမဟုတ်ဆိုရင်တက်ရောက်တဲ့ loading ကလည်း complex loading တစ်ခုဖြစ်လာမယ်ဆိုရင် ကျွန်တော်တို့အနေနဲ့ဒီ analytical method ကိုသုံးပြီးတွက်မယ်ဆိုရင်ကျွန်တော်တို့မှာအခက်အခဲတွေရှိနိုင်ပါတယ်ဆိုတော့အဲ့လိုအချိန်မှာတော့ကျွန်တော်တို့ဟာခုပြောနေတဲ့ဒီ FEM လိုမျိုးဒီ numerical method ကိုအခြေခံတဲ့ software application တစ်ခုကိုသုံးရတာကျွန်တော်တို့ပြပို့ပြီးတော့အဆင်ပြေတာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီဒုတိယပုံလေးမှာကြီးလိုက်မယ်ဆိုရင်ကျွန်တော်တို့ဒီ cellular beam လေးတစ်ချောင်းကိုကျွန်တော်တို့ကဒီ FEM ကိုအခြေခံထားတဲ့ဒီ ANSYS software 2015 version ကိုသုံးပြီးတော့ကျွန်တော်တို့ analysis လုပ်ထားတဲ့ပုံလေးဖြစ်ပါတယ်သူ့မှာတက်ရောက်တဲ့ torsion ကြောင့်ဖြစ်ပေါ်လာတဲ့ဒီ stress တွေကိုကျွန်တော်တို့ဒါ analysis လုပ်ထားတာပါဆိုတော့ဒီမှာကျွန်တော်တို့ဒီ numerical method ကအားသာချက်တစ်ခုကဒီ software တွေကိုသုံးလိုက်ခြင်းအပြင်ကျွန်တော်တို့ဟာဒီကျွန်တော်တို့ဒီ analysis လုပ်ခြင်းနဲ့ဒီ geometry shape တွေရဲ့ဖြစ်လာမဲ့ပုံစံတွေကို ကျွန်တော်တို့က visualization ကျွန်တော်တို့မြင်လာအောင်ကျွန်တော်တို့ဖော်ပြနိုင်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့အနေနဲ့ဒီမှာ prototype လို့ခေါ်တဲ့ဒီစံနမူနာထားရမယ်ကျွန်တော်တို့မှာနမူနာပစ္စည်းကျွန်တော်တို့မရှိဘူးကျွန်တော်တို့အနေနဲ့ဒါကို virtually modeling လုပ်ပြီးတော့ကျွန်တော်တို့သိကျင်နေဆိုရင်ကျွန်တော်တို့ဟာ numerical method ကိုသုံးနိုင်ပါတယ်ဒါပေမဲ့ numerical method ကအားနည်းချက်တစ်ခုကဘာလဲဆိုတော့သူက analytical method လိုမျိုးအဖြေကိုတိတိကျကျသူကမထုတ်ပေးနိုင်ပါဘူး analytical method ကတော့ကျွန်တော်တို့ equation တွေကိုသုံးပြီးတော့အဖြေကိုတိတိကျကျ exact solution ပေးနိုင်ပါတယ်ဒါပေမဲ့ numerical method ကတော့သူဒီ approximate solution လို့ခေါ်တယ်သူကအနည်းဆုံးအဖြေကိုပဲသူကပေးနိုင်ပါတယ်ဒါကတော့ numerical method ရဲ့အားနည်းချက်တစ်ခုဖြစ်ပါတယ်တကယ်လို့ကျွန်တော်တို့မှာနမူနာပစ္စည်းတွေရှိတယ်ဆိုရင်လက်တွေ့ဆန်းသပ်ဖို့လည်းအခြေအနေရှိတယ်ဆိုရင်တော့ကျွန်တော်တို့ကတတိယနည်းဖြစ်တဲ့ experimental method ကိုကျွန်တော်တို့အသုံးပြုပါတယ်ဆိုတော့ဒီနည်းသုံးခုကတော့ကျွန်တော်တို့ဒီ engineer science ရဲ့ပြဿနာတွေအသိပ္ပံပညာရဲ့ဆိုင်ရာပြဿနာတွေကိုချင်းကပ်ဖြေရှင်းတဲ့အခါမှာကျွန်တော်တို့အသုံးပြုတဲ့နည်းသုံးနည်းဖြစ်ပါတယ်ဆိုတော့အခုကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကတော့ဒီ FEM ဆိုတာဟာဒီ numerical method ထဲမှာတစ်ခုအပါအဝင်ဖြစ်ပါတယ်အဲဒါကြောင့်မလို့ numerical method ကပုံစံကွဲတွေကိုကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ FEM လို့ခေါ်တဲ့ finite element method FVM လို့ခေါ်တဲ့ finite volume method FDM လို့ခေါ်တဲ့ finite difference method BEM လို့ခေါ်တဲ့ boundary element method အစရှိသဖြင့်သူ့မှာပုံစံကွဲတွေရှိတာကိုကျွန်တော်တို့တွေ့ရပါတယ်အဲဒါအပြင်ကျွန်တော်တို့ကတခြား finite strip method တို့နောက် finite element နဲ့ boundary element ကိုတွဲပြီးသုံးထားတဲ့ hybrid method တို့ဒါမျိုးတွေလည်းကျွန်တော်တို့ရှိပါတယ်အခုကတော့ကျွန်တော်ဒီလေးခုနဲ့ပတ်သက်ပြီးတော့ကျွန်တော်အနည်းငယ်မိတ်ဆက်ဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့နောက်ကောင်းစဉ်တစ်ခုကတော့ different types of numerical method ဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော် boundary element method ဆိုတာလေးကိုအနည်းငယ်ဆွေးနွေးခြင်းပါတယ် ဆိုတော့ boundary element method ဆိုတာဟာကျွန်တော်တို့စဉ်းစားတဲ့ analysis လုပ်မဲ့ဒီ domain တစ်ခုမှာရှိတဲ့ boundary condition တွေပေါ်မှာအခြေခံပြီးစဉ်းစားတဲ့ boundary value ကိုအခြေခံပြီးစဉ်းစားတဲ့ကျွန်တော်တို့ဒီ partial differential equation တွေကိုအသုံးပြုပြီးတွက်ချက်တဲ့ကျွန်တော်တို့နည်းစနစ်တစ်ခုဖြစ်ပါတယ်အခုဒီပုံလေးမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကဒီ boundary element method ကိုအခြေခံထားတဲ့ software တစ်ခုဖြစ်တဲ့ Acosta software ကိုသုံးပြီးတော့ဒီကျွန်တော်တို့ဒီအတန်လုံခန်းလေးတစ်ခုမှာဖြစ်ပေါ်လာတဲ့ဒီအတန်လိုင်းရဲ့ ဒီပြင်းအားကိုကျွန်တော်တို့ဒါ analysis လုပ်ထားတဲ့ပုံလေးတစ်ခုဖြစ်ပါတယ်။ဒီပုံမှာဆိုရင်တော့ဒီအခန်းတွင်းမှာရှိတဲ့ဒီ boundary surface တွေပေါ်မှာအတန်လိုင်းဘယ်လိုပြန့်လာလဲဆိုတာကိုသူကကွန်တူကာလာကိုသုံးပြီးတော့ဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ်။အဲဒီဘက်ခြမ်းမှာတော့ကျွန်တော်တို့ကဒီအတန်လိုင်းတစ်ခု 1 cycle တစ်ခုအတွင်းမှာဖြစ်ပေါ်လာမဲ့အတန်လိုင်းရဲ့ intensity ကိုဖော်ပြထားတာဖြစ်ပါတယ်။ဆိုတော့ဒီ boundary element method ကိုကျွန်တော်တို့ကအဓိကအဖြစ် ဒီ acoustic engineering ဆိုတော့ကျွန်တော် vibration နဲ့ပတ်သက်တဲ့ engineering တွေမှာကျွန်တော်တို့အသုံးများတာကိုတွေ့ရပါတယ်။အဲဒုတိယနည်းကတော့ကျွန်တော်တို့ finite difference method ဖြစ်ပါတယ်။ဆိုတော့
So finite difference method ka ro chanaw lo di partial differential equation ni ko chanaw lo ga algebraic equation ni phe pyaung lai bi twet chat de twet chat mu san ya ni sin ni ta khu phit par de a thu thi pyan lo di finite difference method ko chanaw lo ga di fluid dynamics lo kho de di ngwe yi ri ye hlou sha mu chaung phit paw la de di variables de ko twet chat de niya ma a thong pyu par de allora di prima cosa che noi poniamo ci lai messo in genere di assoluto tema genere roga le twin le to load a chain ma assoluto che yu sha mu a displacement go genere roga finite difference method go tomi do popia tara phit par e dutiya ponle ma so in no genere di bronchitis to core le pyo ne go le shu twin la de a chain ma le shu twin twa de le ye shu twin no velocity go genere popia tara phit par e tatiya pon ma so in no le shu twin lai de a twet ho ri le pyo pipe de ma phit paw la de internal pressure go popia tara phit par ဒါကတော့ကျွန်တော်တို့ဒီ finite difference method ကိုသုံးပြီးတော့ analysis လုပ်ထားတဲ့ပုံလေးတစ်ပုံဖြစ်ပါတယ်။အဲဒီဘက်ကပုံလေးကတော့ကျွန်တော်ဒီလူရဲ့ခန္ဓာကိုယ်ရဲ့ဒီ 3D model ကိုအသုံးပြုပြီးတော့ခန္ဓာကိုယ်မှာရှိတဲ့ temperature အပူချိန်ဟာအချိန်နဲ့လိုက်ပြီးပြောင်းနေတယ်ဆိုတာကို finite difference method ကိုအခြေခံပြီးတော့ဒါ analysis လုပ်ထားတဲ့ပုံလေးတစ်ပုံဖြစ်ပါတယ်။အဲကျွန်တော်တို့ဒီ2018ကသူတင်တာစာတန်းတစ်ခုကနေပြီးတော့ကျွန်တော်ကူးယူပြီးတော့ဖော်ပြထားတာဖြစ်ပါတယ်။ဆိုတော့ finite difference method ကိုတော့အဓိကအဖြစ်တော့ကျွန်တော်တို့ကဒီ fluid dynamics လို့ခေါ်တဲ့ဒီအရေးဒီအငွေ့နဲ့ပတ်သက်တဲ့အဲเนาะကျွန်တော်တို့ဒီ analysis လုပ်တဲ့နေရာမှာနောက် heat transfer လို့ခေါ်တဲ့အပူကူးပြောင်းမှုနဲ့ပတ်သက်တဲ့အကြောင်းအရာတွေလေ့လာတဲ့အခါမှာနောက်ကျွန်တော်တို့ဒီ weather report တွေကိုကျွန်တော်တို့ခန့်မှန်းတဲ့နေရာမှာနောက် seismology လို့ခေါ်တဲ့ငလင်နဲ့ပတ်သက်တဲ့အကြောင်းတွေကိုသုတေသနလုပ်တဲ့အခါမှာနောက်ဒီ volcanic eruption လို့ခေါ်တဲ့မီးတောင်တွေပေါက်ကွဲမှုကိုလေ့လာတဲ့အခါမှာကျွန်တော်တို့အဓိကအသုံးပြုတဲ့ကျွန်တော်တို့တွက်ချက်မှုဆိုင်ရာနည်းစနစ်တစ်ခုဖြစ်ပါတယ်။နောက်နည်းစနစ်တစ်ခုကတော့ finite volume method ပါ။finite volume method ကတော့အဓိကအားဖြင့်ကျွန်တော်တို့ဒီ heat transfer လို့ခေါ်တဲ့အပူကူးပြောင်းမှုတွေနောက်ခုနပြောခဲ့တဲ့ fluid dynamics အကြောင်းတွေနောက်ပြီးတော့ကျွန်တော် chemical engineering တွေမှာအဓိကသုံးတဲ့တွက်ချက်မှုဆိုင်ရာနည်းစနစ်တစ်ခုဖြစ်ပါတယ်။အဲသူကတော့ကျွန်တော်တို့ဒီပုံလေးရဆိုရင်ကျွန်တော်ဒါ2019ကကျွန်တော်ဂျာမနီမှာလေကြောင်းဆိုင်ရာကျွန်တော်သုတေသနစာတမ်းဖတ်ပွဲမှာသုတေသနပညာရှင်တယောက်ကဒီစာတမ်းကပုံကိုကျွန်တော်ဒါကူးယူဖော်ပြထားတာဖြစ်ပါတယ်။အဲဒီစာတမ်းမှာဆိုရင်တော့သူကအဓိကပါလို့ထားလဲဆိုရင်ကျွန်တော်တို့ဒီလေမြန်မောင်းတဲ့အချိန်မှာထွက်လာတဲ့ဒီကာဗွန်ဒိုင်အောက်ဆိုက်ကိုလေလူထဲကနေပြီးတော့85ရာခိုင်နှုန်းလျှော့ချမယ်။အဲနိုက်ထရိုဂျင်မော်နောဆိုက်ကို90ရာခိုင်နှုန်းလျှော့ချမယ်။လေရင်ရဲ့ဆူညံတန်ကို65ရာခိုင်နှုန်းလျှော့ချမယ်။အဲလိုလျှော့ချနိုင်ဖို့အတွက်သူက finite volume method ကိုအခြေခံပြီးတော့အရှင်းပြထားတဲ့သုတေသနစာတမ်းတစ်စောင်ဖြစ်ပါတယ်။ဆိုတော့ဒါကတော့ကျွန်တော်တို့ဒါဒီ numerical method ရဲ့ပုံစံကွဲတွေဖြစ်ပါတယ်။အဲနောက်တစ်ခုကတော့ကျွန်တော်တို့ဒါ finite element method ပါ။ဒါအခုဆွေးနွေးမဲ့ကျွန်တော်တို့အကြောင်းအရာဖြစ်ပါတယ်။ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ပုံလေးမှာဆိုရင်ကျွန်တော်ရဲ့ bevel ချက်မှာကျွန်တော် austin block လို့ခေါ်တဲ့ကလေးတွေစော့တဲ့ the brick and block အစိပ်ပိုင်းလေးတွေကိုကျွန်တော်တွေ့ရမှာဖြစ်တယ်။အညာဘက်အချမ်းမှာတော့အဲ့ဒီအစိပ်ပိုင်းလေးတွေကိုချိတ်ဆက်ထားတဲ့ကျွန်တော် building တစ်ခုရဲ့ model ကိုတွေ့ရမှာဖြစ်ပါတယ်။ဆိုတော့ finite element method ရဲ့သဘောတရားကလည်းအဲ့လိုပါပဲကျွန်တော်တို့ဒီ model တစ်ခုကိုအခု austin block လိုမျိုးတိကျတဲ့အစိပ်ပိုင်းလေးတွေဖြင့်ပြောင်းလဲပြီးတော့စဉ်းစားတဲ့တွက်ချက်မှုဆိုင်ရာပုံစံတစ်ခုဖြစ်ပါတယ် finite element ဟာဆိုရင်ကျွန်တော်တို့ဒီတခြားသောဒီခုနပြောခဲ့တဲ့ finite difference finite volumes boundary element စတဲ့ method တွေထက်ကိုတွက်ချက်တဲ့အခါမှာပို့ပြီးတော့ရှုပ်ထွေးတယ်ဒါပေမဲ့သူကပို့ပြီးတော့အသုံးဝင်တယ်လို့ပညာရှင်တွေကပြောပါတယ်အကြောင်းမလို့ဒီ finite element method ကိုကျွန်တော်တို့က structural analysis တခုလည်းမဟုတ်ပါဘူးအခြားသော engineer ပညာရပ်တွေနောက်ယူပါပြည်သားနဲ့သက်ဆိုင်တဲ့လေ့လာမှုတွေသင်ချားနဲ့ဘာသာရပ်နဲ့သက်ဆိုင်တဲ့လေ့လာမှုတွေမှာကျွန်တော်တို့အသုံးများတဲ့တွက်ချက်မှုဆိုင်ရာနည်းစနစ်တခုဖြစ်ပါတယ်ဆိုတော့အခုဆက်လက်ပြီးကျွန်တော်က finite element method ဆိုတာဘာလဲ finite element analysis ဆိုတာဘာလဲဆိုတဲ့ဖွင့်ဆိုချက်ကိုဆွေးနွေးသွားမှာဖြစ်ပါတယ်ဒီမှာကြည့်လိုက်ရင်ကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော် trolley head တစ်ခုကိုတွေ့ရမှာဖြစ်တယ်အဲ့ဒါကိုကျွန်တော်တို့က geometric model လို့ခေါ်ပါတယ်အဲဒီဘက်ကပုံလေးကတော့အဲ့ trolley လဲရဲ့ frame တွေပေါ်မှာတက်ရောက်နေတဲ့ဒီ distributed load တွေကြောင့်ဒီ trolley မှာဖြစ်ပေါ်လာတဲ့ volume stress ကိုကျွန်တော်တို့ analysis လုပ်ထားတဲ့ပုံဖြစ်ပါတယ်ဆိုတော့ဒီပုံလေးကိုတော့ကျွန်တော်တို့က mesh model လို့ခေါ်ပါတယ်ဆိုတော့ finite element method ဆိုတာအခုလိုမျိုးကျွန်တော်တို့ဒီ geometry model ပုံစံမျိုးစုံအဲ loading condition ပုံစံမျိုးစုံအဲ့သူရဲ့ဒီ boundary condition ပုံစံမျိုးစုံမှာဖြစ်ပေါ်လာတဲ့ဒီ complex behavior ကိုအဲကျွန်တော်တို့ကတွက်ချက်တဲ့တွက်ချက်မှုဆိုင်ရာနည်းစနစ်တစ်ခုဖြစ်ပါတယ်အဓိကအားဖြင့်တော့သူကဒီ partial differential equation တွေကိုအခြေခံပြီးတော့ဒီ approximate solution လို့ခေါ်တဲ့အဲကျွန်တော်အနည်းဆုံးအဖြေတစ်ခုကိုထုတ်ပေးတဲ့တွက်ချက်မှုဆိုင်ရာနည်းစနစ်တစ်ခုဖြစ်ပါတယ်
So partial differential equation ni kan ni bila tu linear equation phi pyaung le bi lo tu ka matrix ko a che khan ha le twet che mu san ya ni sin ni tuk le phit par. Da jaw mu lo janaw lo finite element method ko belo a dai ba phwin so le so yin FEM is a mathematical technique which is used to find out an approximate solution for complex engineering problems relating with structural analysis, heat transfer, fluid flow and electromagnetic potential so bi pyaw par. ဆိုတော့ဒီ finite element method ဟာကျွန်တော်ခုနပြောခဲ့တယ်လို့ပါပဲ structural analysis တခုလည်းမဟုတ်ပါဘူးအခြားသော engineer ဆိုင်ရာပုံစံတွေဖြစ်တဲ့အပူကူးပြောင်းမှုနဲ့ပတ်သက်တာတွေဒီအရည်တွေရဲ့လှုပ်ရှားမှုတွေနောက်လျှက်စစ်တမ်းလိုက်ဆက်ကွင်းနဲ့ပတ်သက်တဲ့ဟာတွေဒါတွေကိုကျွန်တော်လေ့လာတဲ့အခါမှာလည်းအသုံးဝင်တဲ့တွက်ချက်မှုဆိုင်ရာနည်းစနစ်တခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီ physical system တွေကို analysis လုပ်တဲ့အခါမှာတရုပ်ခွဲလေ့လာတဲ့အခါမှာနော်ကျွန်တော်တို့ကဒီ finite element method ကိုအသုံးပြုမယ်ဆိုရင်အဲ့ဒါကိုကျွန်တော်တို့က finite element analysis လို့ခေါ်ပါတယ်။အကြောင်းမလို့ finite element analysis ကိုဘယ်လိုအဓိပ္ပာယ်ဖွင့်ဆိုထားလဲဆိုတော့ FEA is the applications of FEM in engineering to analyze the physical system ဆိုပြီးတော့အဓိပ္ပာယ်ဖွင့်ဆိုထားတာဖြစ်ပါတယ်။အဲ့တော့ဒီ finite element ဆိုတာကသူ့ရဲ့အဓိပ္ပာယ်အတိုင်းပဲတိကျတဲ့ကျွန်တော်တို့အစိပ်ပိုင်းလေးတွေကိုချိတ်ဆက်ပြီးတော့အဲသူကစဉ်းစားတဲ့တွက်ချက်တဲ့တွက်ချက်မှုပုံစံနည်းစနစ်တခုဖြစ်ပါတယ်။ဒါကြောင့်မလို့ဒီ numerical method ကိုကျွန်တော်1960မှာဒီ structure engineer တဦးဖြစ်တဲ့ Dr. Ray William Clough ကနေပြီးတော့သူက finite element method ဆိုပြီးတော့အမည်ပေးခဲ့တာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ဒီ finite element method နဲ့ finite element analysis ရဲ့ကျွန်တော်တို့အခြေခံကြားတဲ့အဓိပ္ပာယ်ဖွင့်ဆိုချက်ဖြစ်ပါတယ်။အဲဆက်လက်ပြီးတော့ကျွန်တော်တို့ဒီ finite elementမက်သက်ကိုသုံးတဲ့အခါမှာသူ့ရဲ့အာတာချက်အာဏချက်တွေကဘာတွေရှိလဲဆိုတာကိုကျွန်တော်ဆက်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်။ဆိုတော့အဓိကအာတာချက်ကတော့ဒီ FEM ဟာဆိုရင်ကျွန်တော်တို့ geometric ပုံစံမျိုးစုံ boundary condition မျိုးစုံနဲ့ပတ်သက်တဲ့ပုံစံတွေကိုဖြည့်ရှင်းနိုင်ပါတယ်။အဲဒုတိယချက်နေနေရတော့သူကဒီ complex loading လို့ခေါ်တဲ့ loading အခြေအနေမျိုးစုံကျွန်တော် static loading ဖြစ်ခြင်းဖြစ်မယ် dynamics loading ဖြစ်ခြင်းဖြစ်မယ်kinematics ဖြစ်ခြင်းဖြစ်မယ် kinetics ဖြစ်ခြင်းဖြစ်မယ်အစရှိသဖြင့်သူအခြေအနေမျိုးစုံမှာဖြစ်ပေါ်လာတဲ့ loading တွေနဲ့ပတ်သက်ပြီးတော့ပုံစံတွေကိုဖြည့်ရှင်းတဲ့နေရာမှာသူကအသုံးပြုနိုင်ပါတယ်လေအဲနောက်တစ်ခုကတော့ကျွန်တော်ခုနပြောခဲ့သလိုပါပဲ structural engineering တခုတည်းမဟုတ်ပါဘူး engineer ပညာရေးဆိုင်ရာမျိုးစုံနဲ့เนาะယူဘဗီရာဘာသာရေးဆိုင်ရာပြဿနာမျိုးစုံကိုသူကဖြည့်ရှင်းပေးနိုင်တဲ့တွက်ချက်မှုစနစ်တခုဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်ရှင်းရပြောခဲ့သလိုပါပဲသူကကျွန်တော်တို့ဒီ object တစ်ခုရဲ့ဒီ sorry ဒီ domain တစ်ခုရဲ့သူကဖြစ်လာမဲ့အခြေအနေကိုမျက်စိနဲ့မြင်အောင်လာအောင်ဖော်ပြနိုင်တဲ့နည်းစနစ်တစ်ခုဖြစ်ပါတယ်ဒါကိုကျွန်တော်တို့က visualization လို့ခေါ်ပါတယ်အဲဒါကတော့ဒီ FEM ကိုသုံးတဲ့အခါမှာအဓိကသူ့ရဲ့အားသာချက်ဖြစ်ပါတယ်အဓိကအားနည်းချက်အနေနဲ့ကတော့သူက approximate solution ကျွန်တော်တို့ကိုအနည်းဆက်ဆုံးအဖြေကိုပဲသူကပေးနိုင်ပါတယ်သူကတိကျတဲ့အဖြေကိုတော့မပေးပါဘူးအကြောင်းမလို့ဒီ finite element method ကိုသုံးပြီးတော့ကျွန်တော်တို့ analysis လုပ်တဲ့အခါမှာထွက်လာတဲ့ result တွေကိုကျွန်တော်တို့ကမျက်စိမှိတ်ပြီးတော့ကျွန်တော်တို့ယုံလို့မရပါဘူး။ဒါကြောင့်ကျွန်တော်ရှေ့မှာပြောခဲ့ပါတယ်။ဒီ software ကိုအခြေခံပြီးတော့သုံးမဲ့ engineer ဒီ design ဘိုင်းဆိုင်ရာမှာပြည့်စုံတဲ့အသိပညာပြည့်စုံတဲ့အတွေ့အကြုံရှိဖို့လိုပါတယ်လို့ပြောပါတယ်။နောက်တစ်ချက်ကတော့ဒီ computer ရဲ့ဖြစ်ရိုးဖြစ်စဉ် computational error တွေကြောင့်လည်းဒီ finite element method မှာအမှားရိုးနေဖြစ်နိုင်ပါတယ်။အဲနောက်တစ်ချက်ကတော့ကျွန်တော်လူကနေပြီးတော့ဒီ geometric model တစ်ခုကိုတိဆောက်တယ်။ဒါမှမဟုတ်ဒီ geometric model မှာရှိတဲ့ boundary condition တွေကိုတတ်မှတ်တယ်။ loading တွေကိုတတ်မှတ်တဲ့အခါမှာသူရဲ့ filter error ကြောင့်လည်းအဖြေတွေဟာမှားယွင်းနိုင်ပါတယ်။ဒါကတော့ကျွန်တော်တို့ finite element method ရဲ့အားနည်းချက်တွေဖြစ်ပါတယ်။အဲကျွန်တော်ရဲ့ဒီနေ့ဆွေးနွေးမှုကိုဒီမှာပဲရပ်မှာဖြစ်ပါတယ်။အဲနောက်တစ်ပတ်မှာတော့ဒီ finite element method ကိုလေ့လာတဲ့အခါမှာကျွန်တော်တို့မသိမဖြစ်သိရမယ့်အခြေခံကြတဲ့ဝေါ်ဟာရတွေအကြောင်းကိုကျွန်တော်ဒီနေ့ဆက်လက်ဆွေးနွေးသွားမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးအထူးတင်ပါတယ်။